နိုင်ငံတကာအလှမဲ့ Miss Supranational ပြိုင်ပွဲရဲ့စကားရီ20မှာပါဝင်ခဲ့ပြီး Miss Internet အပါအဝင်ဆု4ခုကိုရရှိခဲ့တဲ့ခင်ဝင်ဝါဟာစက်တင်ဘာ8ရက်နေ့မှာဘီလာရုစ်နိုင်ငံကနေရန်ကုန်မြို့ကိုပြန်လည်ရောက်လာခဲ့ပါတယ်။ Miss Internet Most Beautiful Girl in the World People Choice Award နဲ့ Face of Miss Supranational ဆု4ဆုကိုရရှိခဲ့သူခင်ဝင်ဝါကအမှုပညာအလုပ်တွေလုပ်မှာဖြစ်ပြီးရရှိလာတဲ့ဝင်ငွေရဲ့30ရာခိုင်နှုန်းကိုပရာဟိတလုပ်ငန်းတွေမှာအသုံးပြုသွားမယ်လို့သူ့ရဲ့မန်နေဂျာကဆိုပါတယ်အမေကတော့မစ္စရောက်ရှိသိရှိတတ်တဲ့အခြေအနေနဲ့ပြဆိုတာကိုအာကျွန်တော် knowledge တွေဆိုတော့ဆက်လက်တင်ယူပေးပါမယ်ပြီးတော့အာ practice တွေလည်းအမောအမေဆက်ကြည့်ပြပေးလို့ရတယ်ပြသူရရှိတဲ့အကျိုးရဲ့တင်တယ်က30ရာခိုင်နှုန်းကို organization ကရမယ်ပြောတော့အဲ့ organization ကရတာတော်တော်များပါတယ် practice တွေအမောကိုပြပေးတဲ့ဖြစ်တာပေါ့နော်အဲ့ဒါကိုအမော organization နာမည်နဲ့ပေးပေးလူကောင်းမှာမဟုတ်ပါနဲ့ကျွန်မဝါရဲ့အမှုပညာရှိရတဲ့ဟာ30ရာခိုင်နှုန်းနဲ့30ရာခိုင်နှုန်းကအမားတို့ organization နဲ့တွဲပြီးတော့ project လုပ်ပါဆိုတော့မြန်မာနိုင်ငံရဲ့ဂုဏ်ဆောင်အဖြစ်အကောင်းဆုံးလှူဆောင်နိုင်မှုအတွက်ခင်ဝင်ဝါကိုလာရောက်ဂုဏ်ပြုတာဖြစ်ပြီးပရာဟိတလုပ်ငန်းတွေကိုဆင်ဆက်မပြတ်လှူဆောင်သွားစီခြင်းတယ်လို့ပရိသတ်တယောက်ကဆိုပါတယ်။မြန်မာဦးကစာလီနဲ့ပေါ့နော်။တိုင်းနေရှိမှဖြစ်ခဲ့တဲ့အခါမှာတိုင်းပြည်အတွက် program လမ်းကိုပို့ပြီးတော့မှတခြားနိုင်ငံတွေနဲ့ဒီကိုရန်အတွက်ဒီစုကိုရစီခြင်းတယ်လို့ပထမတော့သူကအများသမားဆိုတဲ့အားလုံးပြင်မယ်လို့ပြောတဲ့အချိန်မှာအန်တီတို့ကလည်းအားလုံးကမူစေချင်တယ်။နောက်ပိုင်းမှာ30ရာခိုင်နှုန်းလူလာချက်ပို့ပြီးတော့မှဒီလူလာတစ်ခုလည်းနဲ့ရမှသွားပဲနဲ့အမြဲတမ်း brush တာအားလုံးမှာလုံနိုင်စေပါမယ်။Miss Supranational ပြိုင်ပွဲမှာခင်ဝင်ဝါစုရမယ်လို့အစကတည်းကသူယုံကြည်တယ်လို့ဒီဇိုင်နာမပုံကဆိုပါတယ်။ဒီမှာအနိုင်အောင်ပါတယ်လို့ဆိုဆက်လည်ငယ်သေးတယ်ပြော့ဥမာရှိရဲ့စာရဲအနိုင်ဖြစ်လာတာ။အဲ့ဒါလည်းလာမှာလေ။လိုဝဲပြီးတော့ဒီဇိုင်းမလုပ်နိုင်ဘူး။တကယ်ဒီလိုမျိုးလုပ်နိုင်တယ်ဆိုတော့ဝါရီတဲ့ဒီစာရဲဝါစာချစ်ချစ်တယ်ပါလို့ဘန်ကောက်မြို့မှာ Miss Grand International ပြိုင်ပွဲဝင်မဲ့ထားထက်ထက်ကခင်ဝင်ဝါစုတွေရလာတဲ့အတွက်ဂုဏ်ယူတဲ့အကြောင်းနဲ့ပြိုင်ပွဲတစ်လျှောက်လုံးအားမငယ်ဖို့အားပေးခဲ့တယ်လို့ဆိုပါတယ်ဒါဘုံလုံးလို့ရပြီဆိုရင်ညီမပုံလုပ်ခဲ့သူ့ရဲ့ page to like လုပ်ခဲ့နောက်ပြီးတော့သူ့ရဲ့ပုံကိုညီမ share ပေးရဲပြီးတော့ဟိုသူ့ကိုညီမ online ကနေ message ထိုးရဲအားမငယ်အောင်ပေါ့နော်သူကတရားမဲ့တော့ကြံ့ရဘူးမှလည်းမလိုက်လာရဘူးပြီးတော့စိတ်တမ်းမကြတဲ့ပေါ့နော်စိတ်အေးထားလို့သူ PS ကိုပေါ့ညာတာတိတ်တိတ်ကခဏမှပြီးတော့သူ message ပို့ပြီးတော့ update ဖြစ်ပါတယ်